မန္တလေးတိုင်းဒေသကြီးပကံညာဦးရှောင်းရင်မှုနယ်မြေရှိနရသီယပရိမင်းကြီးကောင်းမှုတော်နရသီယပရိဖျားရှိ73ရာစုမင်းသားများနှင့်ဗုဒ္ဓဝင်ခန်းများကိုလာရောက်လေးလာနိုင်ကြောင်းသိရပါသည်ပကံရှောင်းရင်မှုနယ်မြေရှိနရသီယပရိဖျားသည်AD 73ရာစုတွင်တည်ထားခဲ့သောအရှိတ်ဘက်မုတ်လက်ကွင်းတော်ပေါက်ထားသည့်ကြီးမားသောနထက်လိုင်ကူဖျားဖြစ်ပြီးဂူဖျားအပြင်ဘက်မုတ်ဥဝင်ပေါက်စိန်တန်းတောင်ပန်းများနှင့်လပသောအင်္ဂလိပ်ပန်းလက်ရာများစင်ကွင်းများဖြင့်အလအပအဖြစ်တစားစင်သားတီကိုလေ့လာတွေ့ရှိနိုင်မှာဖြစ်ပါတယ်ဂူဖရအတွင်အောက်ခြေတွင်မြင်သာများနှင့်တကွာပါရှိသောဗုဒ္ဓဝင်ခန်းများဗုဒ္ဓဝင်ရှိခန်းတရုတ်ဖော်နေရံပကြီးများဖြင့်တစားစင်သားတီကိုတွေ့ရှိလေ့လာနိုင်ပြီးနှောင်းခေတွင်ရေးထိုးထားသောအလူမှတ်တမ်းမြင်သာများလည်းလေ့လာနိုင်မည်ဖြစ်ကြောင်းရှောင်းသူတည်သနာနှင့်အမျိုးသားပြတိုက်ဦးစီးဌာနပကံဌာနခွဲတာဝန်ရှိသူများထံကသိရပါတယ်နာဒီယာပရိဖျား၏အရှိတ်ဘက်တွင်မင်းနံသူဖျားသုံးသူတန်ပူလာဖျားတောင်ဘက်တွင်လေးမျက်နာဖျားအနောက်ဘက်တွင်ပြတ်သက်ကြီးဖျားနှင့်ပကံကပအမွေနှင့်ဒေသအတွင်းဖျားစီဒီပထိုးသာသနိကအဆောက်အအုံများကိုတီထားမှုပုံစံအမျိုးမျိုးတို့ဖြင့်ဖူးမြော်လေးလာနိုင်ကြောင်းသိရပါသည်။ယခုစီစဉ်အားညောင်းခဲပြန်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါသည်။